တနင်္ဂနွေနေ့တိုင်းတက်ဆက်ပေးနေတဲ့လူလူနဲ့ကျမကြီးစီစဉ်လဲရောက်ပါခင်ဗျာဒီတစ်ပတ်ဒေါက်တာသန်းစောဘာကျမတင်ပြပေးထားတဲ့နားလောင်ရင်ဟုတ်ကဲ့ပါရှင်ကိုသိန်းထိုင်ဦး HIV ပိုးကုသတဲ့ဆေးဝါးတွေတိုးတက်ကောင်းမွန်လာနေတာကြောင့်ယောဂပိုးရှိသူတွေအနေနဲ့အချိန်မဆွဲပဲကုသမှုတွေကိုစစောစစ်စစ်ခံယူထားတဲ့အကြောင်းဒေါက်တာသန်းစောကတင်ပြထားပါတယ်ရှင်ခုရနှစ်ထိဆေးမရှိလို့နာမည်ကျော်ကြားခဲ့တဲ့ HIV ရောဂါပိုးကိုမြန်မာနိုင်ငံမှာစတင်တွေ့ရှိခဲ့တာဟာနှစ်ပေါင်း30နီးပါးရှိခဲ့ပါပြီ။နှစ်ပေါင်း30အတွင်းမှာ HIV ရောဂါပိုးကိုပျောက်ကင်းအောင်ကုသနိုင်တဲ့ဆေးဝါးတွေပေါ်ထွက်လာခဲ့ခြင်းမရှိသေးပေမဲ့ AIDS ရောဂါမဖြစ်အောင်တားဆီးထားပြီးတက်တန်းဆွဲဆန့်ထားနိုင်တဲ့ဆေးဝါးနဲ့နည်းပညာတွေပေါ်ထွက်လာနေပါတယ်။လူနာသစ်တွေ့ရှိမှုလျော့နေလာနေပေမဲ့ပျောက်ကင်းအောင်မကုသနိုင်သေးတဲ့ရောဂါပိုးသေဆောင်သူတွေစီကနေ HIV AIDS နဲ့ပတ်သက်ပြီးအသိပညာဗဟုသုတမရရှိသေးတဲ့ဆေးကြောသက်လူငယ်တွေကိုကူးစက်ပြန့်နှံ့မှုမရှိစေဖို့အတွက်ပညာပေးလုပ်ငန်းတွေကိုစဉ်ဆက်မပြတ်လှုပ်ဆောင်ပေးသွားဖို့လိုအပ်တယ်လို့သွေးရောဂါအထူးကူဆရာဝန်ကြီးဖြစ်သူပမောက်ခဒေါက်တာဦးထင်အောင်ဆောကပြောပါရယ်လူငယ်တွေကတပြေးညီလူငယ်တွေစဉ်တွေတော့ကလေးလေးတွေကဒီကူးကြတော့လူငယ်လေးဖြစ်လာပြီးသူတို့တွေကဆိုလို့ရှိရင်အန်တီများတဲ့ပြုမှုတွေကိုစတင်တွေးကြုံနိုင်တဲ့အခြေအနေဖြစ်နေပြီအဲ့ဒီမှာသူတို့ကကြိုင်ဒီဘူးတူတာမရှိဘူးဆိုရင်သူတို့တွေမှာခက်ခဲဖြစ်နေပါတယ်ဒါကြောင့်မို့လို့သူတို့တွေပိုးသေးစေချင်ပါတယ်ခံကူက88မှာပထမဆုံး AIDS ရောဂါတွေကိုတွေ့ရ90တခုမြင့်မှာကျွန်တော်အဲ့ဒါကိုပေါ့နော်ဟိုပိုးပြီးမြန်မာစာတွေ့လာရဆိုတော့သဘောပြောချင်တာပါဆိုတော့အဲ့ဒီကနေမှာစာတိတာခဲ့တာပါမိန်းဒီနေ့ပိုင်းနောက်ပိုင်းကလေးကနေပြီးဟိုတပီးပြန်ပြောင်းလာတာပေါ့နော်ဆိုတော့2000ခုနှစ်လောက်မှာတော့အများဆုံးဖြစ်လာတယ်အခုနောက်ပိုင်းတော့ပြန်ညော့လာပါတယ်ပြန်ညော့လာတဲ့ကြောင့်မို့လို့တော့ဒါကကျွန်တော်ကောင်ဝေးပူဇော်ရေးလုပ်ငန်းတွေအောင်မြင်မှုပေါ့ဒါမျိုးလုပ်ဆောင်ရေးအများကြီးရှိပါသေးတယ်ဒီလုပ်ဆောင်ရေးအများကြီးတွေကိုအချိန်ဆုံးတူပြီးပြည့်ပြီးလုပ်နိုင်အောင်ကျွန်တော်တို့ဒီလိုမျိုးဝေါ်ရီရှိခန္ဓာမျိုးကျင်းပလာဖြစ်ပါတယ် HIV ရောဂါပိုးအတွက်အသုံးပြုရတဲ့ဆေးဝါးတွေရဲ့အရေးအသွေးတွေတဖြည်းဖြည်းတိုးတက်လာနေပြီးဘေးထွက်ဆိုးကျိုးတွေလည်းလျော့နေလာနေတာကြောင့်ရောဂါပိုးတွေ့ရှိတဲ့သူတွေအနေနဲ့အချိန်မဆွဲဘဲဆေးကုသမှုတွေကိုအများဆုံးခံယူပေးဖို့လိုအပ်ပါတယ်အရင်တော့ ARD ဆေးတောက်ဖို့ဆိုလို့ရှိရင် CD4 ကောင်ကြမှာပဲ ARD ဆေးတောက်ဖို့ဆိုပြီးတော့ဟိုကျန်ပြီးရှိပါတယ်သို့တော့ဒီခေတ်မှာတွေးရှိလာတဲ့ဆေးဝါးတွေပိုလည်းထက်မြက်လာတယ်ပိုလည်းဆန်းကောင်းလာတယ်တချိန်တည်းဘေးထွက်ဆိုးကျိုးတွေလည်းနည်းတဲ့အတွက်ကြောင့်မလို့နောက်ပြီးနောက်ထပ်သိပ္ပံဆိုင်ရာတွေးရှိချက်တွေလည်းပိုကောင်းလာတဲ့အတွက်ကြောင့်မလို့ CD4 ကဘလောက်အဆင်မဲ့ဖြစ်ဖြစ်ကိုကအားအဆင်ဘလောက်ပဲကြာစီဖြစ်စီမကြာစီဖြစ်စီ ARD ဆေးကိုတောက်တင်ပါတယ် ARD ဆေးကိုစောစောတောက်တယ်လေယောဂါကိုထိရှုပ်တာပိုပြီးကောင်းနေတယ်ဖြစ်ပါတယ်နောက်ကြမှာတောင်းရတာဖြစ်ခဲ့ဒီအများကြီးဖြစ်တာပါ။အဲ့ဒါဆိုရှယ်မှုတွေဘာလို့ဖြစ်ရလဲဆိုတာစေဝါကုသမှုနောက်ကြလို့တာဖြစ်ရတာဖြစ်ပါလေ။HIV ပိုးကူးစက်ခံရတာကနေ AIDS ရောဂါအဖြစ်ကူးပြောင်းပြီးအသက်ဆုံးရှုံးမှုမရှိစေဖို့အတွက် ARD ဆေးဝါးတွေကိုတိုက်ကျွေးပေးရပါတယ်။ ARD ဆေးဝါးတွေတိုးတက်လာတာနဲ့အမျှဆေးရုံတွေမှာကုသမှုခံယူနေရတဲ့တွင်းလူနာဥယျာဉ်ရော့ကျသွားပြီးအပြင်လူနာဖြစ်တဲ့ ARD ဆေးတောက်သုံးနေရသူဥယျာဉ်ကတော့တဖြည်းဖြည်းတိုးတက်လာနေတာကိုတွေ့ရပါတယ်။ဒီကတော့ ARD ဆေးတွေကရန်ကောင်းတဲ့အခါကျတော့အတွင်းလူနာဖြစ်နေနေရတဲ့လူနာတွေဖြည်းဖြည်းရော့ပဲနေလာတယ်။ဒီကတည်းကကျွန်တော်တို့အပြင်လူနာဖြစ်နေဆေးကုသပေးနေရဒီအများပါပဲမှာဒီလုံးမှာဆိုလို့ရှိရင်တော့ ARD ဆေးတောက်သုံးနေတဲ့သူတသိန်းကျော်ကျော်လောက်ရှိနေပါပြီ။ကျွန်တော်ဆေးရုံနေမှာတော့ထောင်ကနန်းနေရှိတာပေါ့နော်။ဆိုလိုမမြောက်ကလာဝေဘိုင်းဆေးရုံမှာဆိုလို့ရှိရင် ARD ဆေးတောက်နေသူ3000လောက်ရှိမယ်။အာတာဂက်တာဆေးရုံမှာဆိုလို့ရှိရင်သူကဆေးရုံဆိုတခုရှိသေးတယ်။အဲ့မှာဆိုရင်ကျွန်တော်လည်း6000လောက်ရှိမယ်။မင်္ဂလာတော်သူကဆေးရုံဆိုရှိသေးတယ်။အဲ့မှာဆိုရင် ARD ဆေးတောက်နေသူ1900လောက်ရှိပါတယ်။ဆိုတော့ဆေးတောက်နေသူအများကြီးရှိပါတယ်။HIV ပိုးသေဆောင်ထားတဲ့ကိုဝင်ဆောင်မိခင်တွေနေရလေကိုဝင်ရှိတဲ့အချိန်ကစပြီး ARD ဆေးဝါးတွေနဲ့စနစ်ကျကုသမှုခံယူခဲ့မယ်ဆိုရင်မိခင်ကနေရင်သွေးကို HIV ပိုးကူးစက်မှုမရှိအောင်ကာကွယ်ပေးထားနိုင်တယ်လို့တာကိတအထုကုဆေးရုံကြီးမှတွဲဘက်ပါမခတူဦးဖြစ်သူဒေါက်တာဒေါ်စပယ်ဖြူကပြောပါတယ်ဒီ ARD ဆေးတောင်းနေရင်ねဒါဦးရဲ့ HIV အကောင်ကြီးဟာတိုင်းတာလို့ရတဲ့တိုင်းတာလို့ရတဲ့မရတော့တဲ့ level ကြီးရောက်သွားပြီဆိုရှင်တော့ဒါဟာကူးစက်မှုကိုထန်တားလိုက်ပါပြီအဲ့တော့ကုသမှုကိုကောက်ကယ်ပေးနိုင်ပြီဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့မိခင်တော်ကနေပြီးတော့တကယ်ကိုတရေသားလေးစီကိုကုသမှုကိုလည်းကောက်ကယ်နိုင်ခဲ့ပါပြီပြီးလို့ပဲ ARD တောင်းနေတဲ့မိခင်တယောက်ဟာမိမိရဲ့ရင်သွေးလေးကိုနှိုးချိုတိုက်ကျွေးအချို့မိဘတွေကနှိုးချိုတိုက်ကျွေးလို့ရပါတယ် ARD ဆေးကနေပြီးတော့ကျမတို့မိခင်ရဲ့နှိုးရည်ထဲမှာရှိရဲ့ HIV ပိုးကုသမှုကိုကောက်ကယ်နိုင်တဲ့အတွက်ကြောင့်မလို့မိခင်တို့ကိုအချို့မိခင်တွေကတိုက်ကျွေးလို့ရနေပါပြီHIV ရောဂါပိုးအတွက်အသုံးပြုရတဲ့ဆေးဝါးတွေတိုးတက်ကောင်းမွန်လာနေပေမဲ့ပျောက်ခွင့်အောင်ကုသနိုင်ခြင်းမရှိသေးတာကြောင့်ရောဂါကူးစက်မခံရအောင်ကြိုတင်ကာကွယ်ထားကြဖို့လိုအပ်နေပါသေးတယ်။ရောဂါကူးစက်ခံထားရတဲ့သူတွေကိုလည်းခွဲခြားနှိမ့်ချဆက်ဆံတာမျိုးမပြုလုပ်ဘဲဆေးကုသမှုတွေအများဆုံးရရှိအောင်ဝိုင်းဝန်းကူညီဆောင်ရွက်ပေးကြဖို့လိုအပ်ပါတယ်။ Hands up for HIV prevention ဆိုပြီးတော့ကျမတို့အားလုံးပါဝင်ဆောင်ရွက်နေကြသလိုအများပြည်သူကလည်းပဲကျမတို့နဲ့အတူတူပါဝင်ဆောင်ရွက်လာကြဖို့အတွက်ကျမတို့လုံဆောင်တိုက်တွန်းအပ်ပါတယ်။
tomorrow အများပြည်သူတွေအနေနဲ့ကတော့ကုသရေးတွေကာကွယ်ရေးတွေမှာလည်းပါဝင်ရမှာဖြစ်တယ်လို့ tomorrow တွေအတွက် HIV လူနာတွေကိုတကယ်နှိမ့်ချခွဲခြားနှိမ့်ချဆက်ဆံမှုတွေကိုရှောင်ကျဉ်ပေးကြဖို့အတွက်လည်းပဲ tomorrow တိုက်တွန်းအပ်ပါတယ်HIV ပိုကုသတဲ့ဆေးဝါးတွေတိုးတက်ကောင်းမွန်လာနေတာကြောင့်ယောဂပိုးရှိသူတွေအနေနဲ့အချိန်မဆွဲပဲကုသမှုတွေကိုဆော့ဆော့စစ်စစ်ခံယူထားတဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်တန်တော်ပါ